လေယူတုံတုံအပိုင်း29တောင်မင်းသားတယောက်အထုပ်ပိုးပြင်ပြီးခီးထွက်ကြပြီဆိုလျင်ထိုခီးသည်တလားလောက်တော့ကြာတတ်သည်အများအဖြစ်ထိုထက်ကြာတတ်သည်တောင်မင်းသားကသူများစီအလဲသွားလေးရှိသည်နီတူသူ့အိမ်ရောက်လျင်လည်းအလွန်အဲ့ဝတ်ကြည်သည်ထို့ကြောင့်တချို့ဆွေမျိုးများနာတာလူအလဲလာသည်ဟုပြောကြပြီးဇော်လိုင်လာအထီနေသွားလျင်လည်းအဆမ်းမဟုတ်တော့လက်ထပ်ပြီးဇနီးမောင်နှံမင်္ဂလာဦးဟီးထွက်ကဆွေမျိုးသားချင်းအိမ်တွင်တဲပြီဆိုလျင်ဒုတိယခလေးမွေးပြီးမှပြန်တက်ကြချင်းမျိုးကလည်းတပုံတပင်အသက်ကြီးသည့်ဦးကြီးတော်ကြီးတို့တနင်္ဂနွေနေ့ညစာစားဟုဆိုကလက်တက်ကြလျင်လည်းတော်တော်နဲ့မပြန်တချို့နှစ်ပေါင်းများစွာကြာ၍ဤအိမ်မှာပင်ကောင်းချသွားကြသည့်ကိစ္စမျိုးကလည်းမရှာဧည့်သည်လာလျင်လည်းဧည့်သည်အဖို့အာမနာရအိမ်ကြီးတွေကလည်းကျဲသည်အစီကံတွေကလည်းပေါ်သည်ပါဇက်တစ်ပေါင်းများမကပါဇက်ပေါက်အများကြီးကျွေးထားရလျင်လည်းမထောင်းတာလားကြီးကြီးငယ်ငယ်ပြွပြွဥဥခီးသွားတတ်ကြသည်မင်္ဂလာဥခီးထွက်သူလည်းရှိသည်တာဥသမီးဥကိုဆွေပြမျိုးပြသွားသူလည်းရှိသည်နလန်ထားစအပန်းဖြေသွားနေကြသူများလည်းရှိသည်စိတ်လက်မကောင်း၍လာနေကြသူများလည်းရှိသည်မိဘသဘောမတူသည့်ယောက်ျားလေးနှင့်ညာသားမီဆိုသည့်အတွက်ပို့ထားသည့်မိန်းကလေးလင်ကောင်းသားကောင်းရရန်ဆွေမျိုးများထံပို့ထားသည့်မိန်းကလေးသာဒီလိုလဲပါသည်အေးချမ်းငိန်သက်သည့်တောင်ပိုင်းသားတို့၏ဘဝတွင်ဧည့်သည်ရောက်လာလျင်ဝမ်းသာကြစမြဲအဲဝွင့်ကြည်ပြုံမြဲဤသို့ဖြင့်စကားလက်အတ္တလန္နာတို့ရောက်လာခြင်းဖြစ်သည်ညီရွေးမြီများကြာမြင်မသိသေးဆာဗာနာတို့ချာလက်စတန်တို့လိုပြင်းစရာကောင်းလျင်တလားလောက်ကြာမြင်ထိုထက်ပိုပျော်လျင်ပျော်သလောက်နေမြည်သို့ရာတွင်ရောက်ပြီးမကြာမြင်ဒေါ်လီပီတီနှင့်မီလာနီတို့ကအတ္တလန္နာတွင်အခြေချရန်သူကိုဆွဲကြသည်အကြောင်းအမျိုးမျိုးပြကြသည်စကားလက်ကိုခင်သည်ဖြင့်နေစေခြင်းကြသည်အိမ်ကျဲကြီးတဲ့တွင်သူတို့ကြီးရှိသည်စကားလက်ကတတိကောင်းသည်ရဲရင်သည်စကားလက်ကိုမြင်လိုက်ရသည်နှင့်အလွမ်းပြေသွားကြသည်သူတို့အဖို့ချားမရှိတော့တူအစားအကူအစားတူမရောင်မနှင့်မြေးကလေးတူကလေးကိုအစားထိုးတိုင်သည်ထို့မြမကချားဤတည်တန်းစာအရာဒီအိမ်ကြီးကိုလည်းစကားလက်တော့ပိုင်သည်ထို့မြမကတိကြပီနေတွင်စချုပ်သိုးမွေးထိုးပတိလိတ်တူနာပြုစသည့်လုပ်ငန်းများအတွက်လည်းလူလိုနေသည်ထို့ကြောင့်အတ္တလန္နာတွင်အခြေချစေခြင်းသည်ချားဤဦးလေးဟင်နရီဟမ်မီတန်ကလူပြိုကြီးဖြစ်သည်အတ္တလန္နာမြို့လယ်ကောင်ဟိုတယ်တစ်ခုတွင်နေသည်ဦးလေးဟင်နရီကလည်းထိုအတိုင်းပြောသည်ဦးလေးဟင်နရီကအယက်ပူပူပိုင်ရွှဲရွှဲမျက်နာနေနီငွေရောင်စပင်များကဝဲကျနေကြသည်စိတ်တူသက်သည်မိမများကကြောက်သည်စကားများသည်ကိုနည်းနည်းများစိတ်မရှိထို့ကြောင့်သူညမပစ်တီနှင့်မတဲကြခြင်းဖြစ်သည်သူတို့နှစ်ယောက်ကငငယ်ကလေးကစိတ်ချင်းမတူဇယိုက်ချင်းမတူချာအာဒိုလီပီတီဆုံးမတုံတယ်မူကိုမကြိုက်မိမရှာလေးဖြစ်မှာဟုဆိုသည်လွန်ခဲ့သည့်နှစ်အနည်းငယ်ခန့်ကသူ့ကိုစိုးကားရမည်လို့ဟုဆိုကဒိုလီပီတီကဦးလေးဟင်နရီကိုလုံးဝစကားမပြောတော့သူ့အကြောင်းပြောလျင်လူမကြအောင်တိုးတိုးတိတ်တိတ်မျှသာပြောသည်အကြောင်းမသိသူသစိမ်းဆိုလျင်ဦးလေးဟင်နရီကိုလူသမားကြီးထင်ရလောက်အောင်ပြောတတ်သည်စင်စစ်ကိစ္စကဘာမှမကြီးကျယ်ဒေါ်လေးပီတီသည်သူ့ဘန်စုငွေ900ထုတ်เสียရှိသည်ဦးလေးဟင်နရီကထုံငွေများကိုသိမ်းရသည်ငွေ900ကမတူးရသေးသည့်ရွှေရင်းတွင်တွင်အစုထဲဝင်ရန်ဖြစ်သည်ဦးလေးဟင်နရီကသဘောမတူဘာမှအုံလုံးမရှိကြဘိုးလောက်မှစဉ်းစားညာမရှိဟုဆိုသည်ရောကျင်းသည်ရောလို့သည်ဤနောက်မှစ၍ဒေါ်လီပီတီဦးလေးဟင်နရီနှင့်စကားမပြောတော့တလတ်တကာကိစ္စရှိသည့်အခါကြမှသာထုံးစံအတိုင်းသွားသည်ဤဒီမှာလဲအိမ်စရိတ်သွားတောင်းခြင်းဖြစ်သည်တစ်ခေါက်သွားပြီးတိုင်းဒေါ်လီပီတီတယောက်လူမမာကြီးဖြစ်ပြန်လာသည်အိမ်ရောက်လျင်ရှူစည်းဘူးတစ်ဘူးကိုကင်ကမျက်ရည်လဲရွဲဖြစ်အိယာတဲ့လဲနေတတ်သည်မီလာနီနဲ့ချားကစိတ်ပြောင်းအမျိုးမျိုးချိုးကြတော့လဲမရတေကန်းရှင်ကန်းပြက်ပြီးဟုဆိုသည်ကြာတော့လဲချားတို့မောင်မမပြောတော့ဒေါ်လီပီတီသည်ဤသို့စိတ်ဆိုးရသည်ကိုကျေနပ်ပုံရသည်ဟုယူဆလိုက်ကြသည်သူ့ဘဝတွင်အပြင်းဖြေစရာဆို၍ဤတစ်ခုသာရှိသည်မဟုတ်လောဦးလေးဟင်နရီကစကားလက်ကိုခင်သွားသည်စကားလက်သည်ဟန်ဆောင်တတ်သည့်တိုင်အသိဉာဏ်ရှိသည်ဟုဦးလေးဟင်နရီကပြောသည်ဦးလေးဟင်နရီကဒေါ်လီပီတီနှင့်မီလာနီတို့၏ပစ္စည်းများကိုသာမကစကားအလက်အတွက်ချားကြံရည်သည့်ပစ္စည်းများကိုလည်းထိန်းရသည်တထေးမာလေးတယောက်ဖြစ်သွားသဖြင့်စကားလက်ပင်သူ့ကိုယ်သူအံ့ဩရသေးသည်ချားဤအမွေအဖြစ်ဒေါ်လီပီတီတို့နေသည့်အိမ်ကြီးတစ်ဝက်အပြင်ယာမြေများနှင့်
မြို့ပေါ်ကအိမ်တွေမြေတွေလည်းကျန်ရစ်ခဲ့သေးသည်မြို့လေကောင်ဘူဒာယုံအနီးတဝိုက်ကကုန်းဆောင်ယုံများစတိုးဆိုင်များသည်လည်းကျန်နေသေးသည်ပြည်ရင်းစစ်ဖြစ်ပြီးနောက်ဈေးတက်လာသည့်အတွက်ကာလတန်ဖိုးဖြစ်အတွက်လျင်နည်းသည့်ငွေမဟုတ်ဥရေဟင်နရီကသူပိုင်သည့်ပစ္စည်းစည်းရင်းကိုထုတ်ပြရင်အက်တလန်နာတွင်အခြေချရန်တိုက်တွန်းခြင်းဖြစ်သည်ဝေကလေးအရွယ်ရောက်ရင်တထေးလေးဖြစ်မှာပဲအက်တလန်နာဒီအတိုင်းစီနေပုံနှစ်ဆိုရင်နောင်အနှစ်20လောက်ကြာရင်ပူပြီးတံမိုးရှိလာမှာပဲခလေးကိုသူ့ပစ္စည်းနဲ့ခွဲမထားတင်ဘူးလို့ဦးလေးထင်တယ်ဒါမှသူ့ပစ္စည်းကိုသူထိမ့်သိမ့်တက်လာမှာပေါ့သူရှိရင်မီလာနီနဲ့ပီတီတို့အတွက်လည်းကောင်းတာပေါ့ဦးလေးတို့အမျိုးထဲမှာယောက်ျားဆိုလို့သူတယောက်ပဲရှိတော့မှာဦးလေးကလည်းဒီမှာကြာကြာနေဖို့စိတ်ကူးမရှိဘူးဦးလေးပီတာကမူစကားလက်တယောက်အတလန်နာတွင်အခြေတကျနေရန်ရောက်လာခြင်းဖြစ်သည်ဟုယူဆသည်စကားလက်ကဦးလေးပီတာပြောသမျှကိုပြုံးရည်သာနားထောင်သည်အတလန်နာအကြောင်းရောင်းမအကြောင်းယောက်ျား၏အတော်အကြောင်းကိုမသိသေးပဲညီတို့မြမဖြေခြင်းသည်စကားမလွန်ခြင်းသည်သူနေမည်ဆိုလျင်မိမိတို့သဘောပေါက်အောင်နားချရအောင်မည်ထို့ပြင်ယခုအထိမြိုင်သားရကိုလွမ်းမြဲလွမ်းနေသည်မြိုင်သားရကမြင်းနီနီများဝါကင်းများနှင့်တိတ်ဆိတ်ငြိမ်သက်သောစည်းစာချိန်များကိုအမတ်ရနေသေးသည်သူ့သွေးထဲတွင်မြေကိုချစ်သည့်သွေးပါသည်ဟုသောဖေဖေစကားကိုပရမအောင်ဆုံးအကျင့်စကားလက်ရည်ရည်သဘောပေါက်လာသည်ထို့ကြောင့်လောလောဆယ်စကားလက်ဘာမှမပြောသေးညီမကြအောင်ညီဆိုသည်ကိုဝိလေချောင်းဘက်ဖြေကဒေါ်လေးပီတီအုတ်တိုက်နေမိကြီးတွင်အလိုက်အထိုက်ကြည့်နေခဲ့သည်ချားဤဆွေမျိုးများကိုတွေ့၍သူဖွားမြင်ကြည့်ပြင်းရာအိမ်ကြီးကိုရောက်တော့မှသူ့အိမ်တော်ရှင်မှမုတ်ဆိုးမှတားတဲ့အမီစသည့်ဘဝများသို့လှင်မြန်စွာပို့ခဲ့သည့်ချားဤဘဝကိုသူပို၍နားလည်လာသည်ချားတယောက်မည်သည့်အတွက်ဤမြအရှက်အကြောက်ကြီးရာကြောင်းမည်သည့်အတွက်ရိုးအားရာကြောင်းမည်သည့်အတွက်စိတ်ကူးရင်ရာကြောင်းကိုစကားလက်ယခုမှပို၍သဘောပေါက်လာသည်သူ့အဖေကခတ်ထန်သည်တတိရှိသည်စိတ်မြန်သည်အဖေ၏အရေးအချင်းများကိုချားအမွေရလိုက်သည်ဆိုလျင်ထိုအရေးအချင်းများသည်သူ့ကိုမွေးမြူပေးလိုက်သည့်အတော်အပြူကြီး၏ပဝန်းကျင်တွင်ငငယ်ကလေးကပျောက်သွားလောက်သည်ချားတွင်ကရတာအားကိုးရာဆို၍ခလေးနှင့်တူသောအပြူကြီးဒေါ်လေးပီတီသာရှိသည်မီလာနီနဲ့ဆိုရင်လေညီအကိုထက်ပင်ရင်းနှီးကြသေးသည်ဒေါ်လေးပီတီနဲ့မီလာနီတို့လောက်ချိုသား၍စိတ်ကူးရင်တတ်သည့်အမျိုးသမီးဆိုရည်လေရှိတော်မည်မထင်ဒေါ်လေးပီတီကနာမည်အရင်မဟုတ်လွန်ခဲ့သည့်အနှစ်60သူ့ငယ်နာမည်ကဆာရာဂျင်းဟမ်မီတန်ဖြစ်သည်တို့ရတွင်အလိုလိုက်တတ်သည့်သူ့အဖေကစကားများကပြရှက်ရှက်လုပ်တတ်သည်ကိုအကြောင်းပြု၍ပီတီဟုခေါ်ခဲ့သည်ထိုချိန်ကစ၍ပီတီဟုခေါ်ခဲ့ကြသည်နမေရင်ကိုဘသူမြမခေါ်ကြတော့ဒုတိယနမေပေးပြီးနောက်နှစ်အတွင်းတွင်ပီတီဆိုသည့်နမေနှင့်မလိုက်အောင်ပြောင်းလဲမှုများပေါ်ပေါက်လာခဲ့သည်ငငယ်ကနွယ်စိုးစိုးတတ်သည့်ခလေးမလေးပီတီ၏နမေနှင့်လိုက်သည့်အရာဆို၍သူခန္ဓာကိုယ်နှင့်ခြေထောက်သေးသေးကလေးတစ်စုံစကားပလစ်ပလစ်ပြောတတ်သည့်အလေးလောက်သာကြံလေကြံတော့သည်ယခုဒေါ်လေးပီတီကခက်ဝက်ဝပါပန်းလို့ရောင်သပင်းငွေရောင်နှင့်ရှင်မီးကြက်ကြက်ကိုဝှက်ထားသည်ဖြင့်အသက်ရှူ၍ကောင်းကောင်းမဝချင်တော့ခြေတော်ကလေးတွေကသေးသဖြင့်တပြတသာထပ်ပူ၍လမ်းမလျှောက်နိုင်နှလုံးကလည်းကောင်းကောင်းမကောင်းထိတ်လန့်စရာတွေ့လျင်ရင်တလက်လက်ခုန်တတ်သည်စိတ်ထိခိုက်စရာရှိလျင်မူးမေ့လဲတော့တတ်သည်စင်စစ်သူမူးမေ့လဲတတ်ခြင်းမှာနူးနူးညံ့ညံ့အမျိုးကောင်းသမီးပီတာအောင်တမင်လှုပ်ခြင်းဖြစ်သည်တို့ရတွင်သူ့ကိုချစ်ခင်ကြသဖြင့်မိသူကားမြဟန်ဆောင်သည်ဟုမပြောကြလူတိုင်းကသူ့ကိုချစ်ကြသည်ကလေးတယောက်လိုအလိုလိုက်ကြသည်သူ့စကားကိုအလေးနက်လည်းမထားကြတို့ရရင်ထိုအထဲတွင်မူသူ့ကိုဟင်နရီမပါဒေါ်လေးပီတီသည်အတင်းအဖြစ်ပြောရခြင်းကိုနှစ်ချိုက်သည်ကဘာပေါ်တွင်တဲကြီးအကြိုက်ဆုံးအရာဖြစ်သည်စားကောင်းတောက်ဖွယ်များထက်ပင်ကြိုက်သေးသည်အပြောခံရသူလည်းထိခိုက်နစ်နာခြင်းမရှိရလေအောင်သူတပါးအကြောင်းကိုပြောရမည်ဆိုလျှင်နိုင်ပေါင်းများစွာပြောနိုင်သည်ဒေါ်လေးပီတီကလူနမဲနေရရဆွဲစသည်တို့ကိုလည်းမိတတ်သည်ပြဇက်ကြည့်လျင်ပြဇက်တစ်ခုကဇက်လိုက်မင်းသားမင်းသမီးနဲ့အခြားပြဇက်တစ်ခုကမင်းသားမင်းသမီးကိုမကြခဏအယောယောအထွေထွေဖြစ်တတ်သည်ဒေါ်လေးပီတီအီးမြပြောလျင်မမသူပြောသည့်စကားကိုပြောင်းပြန်အတိတ်ပဲကောက်ရယူရသည်သူပြောသမျှကိုအလေးအနက်ထားခြင်းမပြုအလံတကြားဖြစ်စရာတဲ့ရင်အရှက်တကွဲအကျိုးနည်းစရာတဲ့ရင်များကိုမိသူကားမျှလည်းသူ့အာမပြောပြကြအသက်60ရှိပြီဖြစ်သည့်တိုင်အပြူကြီးတို့ဤစိတ်နေသဘောထားကိုမထိခိုက်စေအောင်ကာကွယ်ပေးကြသည်သူ့ကိုကလေးကြီးတယောက်ပေါ်မှာကြည်ကျေနားနာသဘောထားကြသည်
မီလာနီသည်သူ့အတော်နှင့်တော်တော်များများတူသည်အတော်လိုရှက်တက်ကြောက်တက်သည်အိမ်ကြီးကြီးသည်အရေးပါသည်သူရာတွင်စဉ်စားညံတော်ရှိသည်ဤအချက်ကိုမူစကားလက်မနာလိုသည့်တိုင်ဝန်ခံရလိမ့်မည်ဒေါ်လီပီတီကဲ့သို့မီလာနီသည်ကျင်နာခြင်းယူရခြင်းပိုက်ထွေးခြင်းချစ်ခင်ခြင်းစသည်တို့မှလွယ်လျင်တခြားဘာကိုမှမသိသည့်ကလေးတစ်ယောက်ကြမ်းတမ်းရိုက်ပြမှုနှင့်ဆိုးရုံမှုတို့ကိုတခါမှမမြင်ဘူးသည့်ကလေးတစ်ယောက်နှင့်တူနေသည်သူဘဝတစ်လျှောက်လုံးစိတ်ညစ်စရာဟူ၍မရှိပျော်နေသူဖြစ်သည်သူပဝင်းခြင်းအပေါင်းအသင်းကိုလည်းသူ့လိုပင်ပျော်စေခြင်းသည်အေးချမ်းစေခြင်းသည်ထို့ကြောင့်လူတိုင်းကိုအကောင်းမြင်ကကျင်နာသည့်စကားကိုသာဆိုတတ်သည်သူအမြင်၌သခင်ကယုံကြည်စိတ်ချမှုကိုပြန်၍ယုံသိမ်းရလောက်အောင်မိုင်မဲညံဖြင်းသည့်အစီကံဆို၍တယောက်မျှမရှိကိုယ်စိတ်ထဲအလှကိုရှာမတွေ့နိုင်အောင်အယုဆုအကြီးတန်သည့်မင်းကလေးဆို၍လည်းတယောက်မျှမရှိညလင်းစရာမရှိတော့အောင်ထုံထိုင်း၍တမိုးမဲ့သည့်ယောက်ျားဆိုရည်လည်းတောင်းမြမရှိဟုတ်ကဲ့ဒီဗီဒီယိုလေးကိုအဆုံးထိနားဆင်မိတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အခုပဲပြနေစဉ်အတွင်းအမားတစုံတရာများပါရှိခဲ့ရင်နားလည်ခွင့်လွတ်ပြီးဖို့တောင်းပန်ပါတယ်ရှင်ဒီဗီဒီယိုလေးကိုကြည့်နေတဲ့တယ်ဆိုရင်မိတ်ဆွေတွေတငယ်ချင်းတွေကိုလည်း share ပေးပါအောင်လို့မြစ်တရရခံပါတယ်နော်ကျေးဇူးတင်ပါတယ်